မင်္ဂလာပါ KCC ကင်မရာတင်နန်းမှကျေးဇူးပါတယ်ခင်ဗျာကျွန်တော်ဟင်မီကျော်ပါကျွန်တော်ဒီနေ့အတွက်ဒီ PowerPoint လေ့လာနေတဲ့သူတွေအတွက်ကျိုးစီစဉ်မဲ့သင်ခန်းစာလေးတစ်ခုကျွန်တော်ဝေမျှပေးပါမယ်ကျွန်တော်တို့နောက်အသစ်ဖွင့်မဲ့ဒီ PowerPoint Advanced Class တွေကသင်ခန်းစာလေးတစ်ခုဖြစ်ပါတယ်အဲ့တော့ဗာလေးလဲဆိုရင်ကျွန်တော်တို့ဟိုပုံမှန်အဖြစ် presentation လုပ်တဲ့အခါတပ်ပုံလေးဆိုကျွန်တော် Google ကနေတွားချရတာများတယ်လीအဲ့တော့ဟိုတချို့ဟိုကျွန်တော်တို့ကြော်ညာ presentation လေးလုပ်တာတို့ slide ဒီ animation presentation လုပ်တာတို့ဟိုအဲ့ဒီခါလေးတွေမှာဒီ PowerPoint နဲ့မှာရှိတဲ့ add-in လေးတွေထပ်ပေါင်းထည့်ပြီးတော့သုံးနိုင်နေဆိုရင်ကျွန်တော်အလုပ်လုပ်ရတာလေးပိုလွယ်လိမ့်မယ်ပိုပြီးတော့မြန်ဆန်လေးသုံးလို့ရတာလေးပါတယ်เนาะအဲ့တော့ဟိုကျွန်တော်နမူနာလေးလေ့လာကြည့်အောင်ပါเนาะဒီတိုင်းပြောနေရတဲ့စာရင်โอเคအခုဆိုပါဆိုကျွန်တော်ဒီ PowerPoint ကိုတုံးပြီး animation လေးတစ်ခုလုပ်ချင်တယ်ဒါဆိုကျွန်တော်ဘလို့ add in လေးထပ်ပေါင်းထည့်လို့ရလဲဆိုရင်internet တော့ချိန်ထားဖို့လိုပါတယ်เนาะ internet ချိန်ထားအောင်ပြီးတော့ insta state ကဒီမှာ my add in ဆိုတာလေးရှိတယ်အဲ့ကောင်လေးနေလိုက်မယ်เนาะပြီးတော့ရေဒီဘက်မှာကျွန်တော် store ဆိုတာလေးရှိတယ် store ဆိုတဲ့အထဲကိုသွားပါအများကြီးရှိရနော် education နဲ့သက်ဆိုင်တာတွေ editor pick တွေ document review တွေ bad application of the years တွေအခုလုံးအများကြီးပဲရှိတယ်အဲ့အထက်မှာကျွန်တော် all ကနေပဲရှာလိုက်မယ်အဲဘာလေးရှာကြည့်မလဲဆိုရင်ခုနကတော့ဒီကောင်လေး big stone cosmic ဆိုတဲ့ character လေးဒီအယုတ်ကလေးတွေဒါအယုတ်ကလေးတွေထည့်လို့ရတဲ့အားလေးပါနော်တခြားဒီ power bi title တွေပြီးသွားရင်ဒီ pixel တွေ script တွေဒါအကုန်လုံးအများကြီးသုံးလို့ရတယ်နော်ဒီကလေးကိုကစမ်းကြည့်ချင်းကြည့်လို့ရတယ်နမူနာအနေနဲ့ကျွန်တော်ဒီ illustration လေးပေါ့ဟိုရုပ်ပုံလေးဆွဲထားတဲ့အားလေးတွေယူသုံးလို့ရတဲ့ editing လေးအကြောင်းကျွန်တော်ဟိုနမူနာလေးပြပေးပါမယ်နော်ဒါလွတ်လွတ်လေးပဲ S ဆိုလေးတော့ထပ်ပေါင်းလိုက်ပါဒါသူပြောထားတဲ့ license agreement တွေကျွန်တော်လက်ခံပါတယ်ပေါ့နော်မန်ဂျီလေးချစ်ပြီးတော့ continue ဆိုလေးတော့ပေးပါဒါဆိုရင်ကျွန်တော် home ထဲမှာဗာလီပို့လာလဲဆိုရင်ဒီပုံမှာဒီ icon လေးတစ်ခုပို့ထုတ်လိုက်လဲ comic character ဆိုတာလေးပါဒါဆိုရင်ကျွန်တော်ဒီအားလေးဖြတ်လိုက်မယ်ဒါမလိုတော့ဘူးဒီမှာကျွန်တော်ဒီထဲကအယုတ်ကလေးခေါ်တုံးချင်မယ်နော်ပုံမှန်ဆိုကျွန်တော်ဒီယုတ်ကလေးတွေဆိုရင်ဒီ cookie ကနေတွားပြီးတော့ရှာရတယ်ဒါပေမဲ့ဒီလိုတတရရရနဲ့ဖြတ်ထားပြီးသား ready ယူတုံးလို့ယူဟိုရအောင်ရှာဖို့ဆိုတော့တိတ်တော့မလွယ်ဘူးပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့အလွယ်တကူလွယ်လွယ်ကူနဲ့ရှာပြီးတော့တုံးလို့ရတယ်ဒါဆိုသူဟာသူပြောတဲ့ဟာတွေ skill လုပ်လိုက်မယ်အဲ့အခုကျွန်တော်နမူနာလေးပြပေးမယ်။ဒီကအယုတ်ကလေးနမူနာကြိုက်တာလေးယူလိုက်မယ်။အဲဥမာသူပေါ့ဒီခမရွှေရောင်လေးနဲ့ခေါ်လိုက်မယ်။အယုတ်ကလေးဒီအများကြီးရှိတယ်။အဲဒီအုတ်ထုတ်လေးဆောင်းတာပေါ့။နှစ်ချက်လေးတက်ထားလေးယူမယ်။ဒီမှာဆိုသူ့ရဲ့ဒီ post ပေါ့ဘယ်လိုပုံစံမျိုးလေးလဲဒါလေးနှိပ်လိုက်မယ်။အဲဒီမှာဆိုရင်ဒါ UU ပုံဒါဆိုရင်ကျွန်တော်စာရေးလို့ရတယ်ပေါ့။ဒါလေးယူလိုက်မယ်။ဒီပုံမှာစာရေးလို့ရတယ်။ Hello this one ပေါ့။ထားပါတော့နော်။ပြီးသွားရင်ဒီ insert character လို့နေလိုက်တာ ਨੇ ဒီဘက်မှာကျွန်တော်တို့ပုံလေးရောက်လာတယ်နော်တချို့ကျတော့ကျွန်တော်စာတင်တဲ့ခါမှမလဲတုံးလို့ရတယ်သူပြဟိုဒီ English စာတွေပါတင်တဲ့ခါတယောက်နဲ့တယောက် conversation လေးလုပ်တဲ့ခါစကားပြောတဲ့ခါအဲ့ထက်မှဒီထက်မှကျွန်တော်တို့ပြောချင်တဲ့အားလေးရထားမယ်ပြီးရင်ဒီဓာတ်ပုံလေးနဲ့ကလေးတွေကိုပြပြတဲ့ပုံစံမျိုးလေးလုပ်တယ်ဒါတွေအများကြီးတုံးလို့ရတယ်နော်ဒီဘက်ကိုပြန်သွားမယ် post နောက်ထပ်လူတယောက်ကိုရှာချင်နေဆိုရင်ကျွန်တော်တို့ဒီဘက်က character ဆိုလေးပြန်သွားအဲ့ဒီနှကမှုနဲ့လူကြီးခေါ်လိုက်မယ်ဘီသူ့ကိုစူပါမန်လုပ်လိုက်မယ်ဒီတော့အေးပူစပော့တာလီချိုက်တယ်တာလီလိုက်မယ်ဒီကောင်လေးလိုက်မယ်နော်ပြီးတော့ဒီမှာဟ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 ောဒီချင်တိုင်းလေးလို့ရတယ်နော်โอเคပြီးတော့ insert character လို့ထားလိုက်ပါဒါလေးဒီဘက်မှာတခါလေးတင်အောင် internet တော့ချိန်ထားဖို့လိုတယ်နော် internet ချိန်ထားမှသူကလည်းလုံးမှာဆိုမှတော့ထားလိုက်လို့ရတယ်โอเคဒါလေးအများကြီးတုံးလို့ရတယ်နော်နောက် slide ဒီမှာလည်းအများကြီးတုံးလို့ရတယ်ဒီထဲမှာလည်းအယုတ်တွေအများကြီးရှိတယ်ဒါတွေမဟုတ်သေးဘူးကျွန်တော်တို့ဟိုအယုတ်ကလေး emotion လေးဟို emoji လေးတွေပေါ့နော်နောက်တစ်ခုထည့်ကြည့်အောင်ကျွန်တော် store ကိုတော့emoji keyboard လေးပုံမှန်ဆိုတော့ keyboard မှာဒီ emoji ရုပ်ကလေးရှိဝင်နှန်းထမ်းမှာတော့ပါတယ်ဒါပေမဲ့အလွယ်တကူခေါ်ဖို့ကြတော့ကျွန်တော် test to you cursor ချအောင်စာရုံ test box ရုံဆိုရင်ဟိုတုံးရတာနည်းနည်းလေးဟိုနည်းနည်းလေးဟိုကတိကအောင်ဖြစ်တယ်ဒါလေးထည့်ထားလိုက်တယ်ဆိုအလွယ်တကူတန်းတုံးလို့ရတယ်သူက insert state ကဒီ emoji keyboard ထပ်ပေါင်းသွားတယ်เนาะနေလိုက်ဒီမှာရုပ်ကလေးရှိရယ်ဒါရုပ်လေးယူလိုက်မယ်တခါလေးနှိပ်ပြီးတော့တန်းရေးတုံးလို့ရတယ်အလေးရ။ Oh sorry. ပြန်လေး။ဒ
ဆန်းစားပါတော့နော်ဒါကတော့နမူနာရှောက်ရှောက်ပြီးပြန်လိုက်တာလွယ်တဲ့နေရာမှာတုံးလို့ရတယ် okay ဒါဆိုရင်ဒီ at in လေးတွေရဲ့သဘောတရားလေးတော့နားလည်လောက်မယ်ထင်ပါတယ်နော် okay ဒီတင်ကန်းစာလေးကအလုပ်အတွက်အကျိုးရှိလောက်မယ်လို့ထင်ပါတယ်အဲတကယ်လို့အခက်အခဲရှိလဲကျွန်တော်တို့ကမမမေးပါတကယ်လို့ဒီတင်ကန်းစာလေးကကိုယ့်အတွက်ဟိုအကျိုးရှိသွားခဲ့တယ်အဲကိုတခါမှဒီဟာလေးမတုံးဘူးအခုမှတုံးဘူးတယ်တုံးဘူးတဲ့အတွက်ကိုယ့်အတွက်ဟိုကိုယ့်အတွက်လည်းအကျိုးရှိနိုင်တယ်အဆင်ပြေတယ်ဆိုရင်ကျွန်တော်တို့ comment မှာ yes လို့ရေးပြသွားပါအောင်ကျွန်တော်နောက်နေ့မှာလည်းဒီလိုအလုံးအတွက်အကျိုးရှိစေမယ့်တင်ကန်းစာလေးကိုကျွန်တော်ချူစားပြီးတော့မျှော်ပေးသွားပါမယ်အလုံးခက်ခဲရှိမိပါအဆင်ပြေလောက်မယ်လို့လည်းထင်ပါတယ်အဆင်ပြေပါစေခင်ဗျာ